2012ခုနှစ်ဇူလိုင်လ29ရက်နေ့တွင်ဆင်ကျင်းပပြုလုပ်ပါသည်။တိုင်းတက္ကသိုလ်ဝင်းတွင်ရှိတိုက်သည့်၌နေထိုင်ရန်မင်္ဂလာပေါင်းနှင့်ပြည့်စုံရန်အတွက်ရှိမှန်းရဲ့ပြုလုပ်အပ်သောပါဇူသင်္ကန်းကတ္တုချင်းမှတိုက်သည့်တက်ရောက်ခြင်းလူတော်များလားအခမ်းအနားအနုမောရနာဩဝါဒတရားယသဗျာမပွင့်ခင်ကမင်္ဂလာရှိဖို့ဆိုပြီးတော့သူတွေကအမျိုးမျိုးကြံစားစိတ်ကူးကြမင်္ဂလာဆိုတာကောင်းကျိုးချမ်းသာတွေရပြီးတရားရအောင်မြင်တာကိုမင်္ဂလာလို့ခေါ်ဒါတော့လူတိုင်းလူတိုင်းအောင်မြင်ခြင်းနဲ့ကြီးပွားခြင်းနဲ့အောင်မြင်ကြီးပွားမှုဟာသူတွေရဲ့အလိုရှိအဆုံးအရာဖြစ်တာအဲ့ဒါကိုမင်္ဂလာဆိုတဲ့စကားလုံးနဲ့ပေါ်ပြမင်္ဂလာရှိတယ် auspicious မင်္ဂလာရှိတယ်စက်တည်ရှိတယ်ဆိုတော့အဲ့ဒီအဓိပ္ပာယ်တွေကိုဖော်ဆောင်တဲ့အခါအပြင်အာယုန်တွေကိုပဲကြည့်ပြီးဆုံးဖြတ်မှုပေးကြအပြင်ဆိုတာမျက်စိနဲ့မြင်ရတဲ့အရာတွေနားနဲ့ကြားရတဲ့အရာတွေနှာခေါင်းနဲ့ကနားရှုလို့ရတယ်အပြင်ဘက်ကဘယ်နည်းနေပါအဲ external condition အဲ့ဒါတွေကိုကောင်းတယ်နဲ့တွေ့မင်္ဂလာရှိတယ်ကောင်းတယ်မြင်မင်္ဂလာရှိတယ်ကောင်းတဲ့အချိန်မင်္ဂလာရှိတယ်ဒီလိုပဲအပြင်ဘက်ကိုသူကအာယုဆိုင်လာခဲ့တယ်ဒီကနေ့ချီအဲ့ဒီအာယုဆိုင်မှုဟာရောဖားပြီးမသွားသေးဘူးအပြင်မှာပဲသူတွေရဲ့စိတ်ဟာအာယုထားကြတယ်များတယ်ဘာလို့လဲဆိုလွယ်ကူတာလဲအပြင်ဘက်ပဲသူရဲ့စိတ်ကပြင်ပပြန်သွားနေတာများတော့နောက်ဆုံးမှဘာသာတရားကိုဝေရတောင်းမှာပြင်ပကတကူရှင်ကြီးကောင်းကင်ဘုံကဖန်ဆင်းရှင်နေတယ်ဒီလိုပဲကိုယ်ပဲသွားနေကြတာသူတို့ရဲ့အစွမ်းတကူတွေနဲ့တို့ချမ်းသာလိမ့်မယ်ရှင်အောင်စာတုတ်တဲလိမ့်မယ်လို့ဒီလိုမျှော်လင့်ချက်ချီးစွမ်းတဲ့လူတွေကလုံးကြတာခုမှမဟုတ်ရှင်းရုံးပဲကြာတော့အဲ့တော့ရသဗျာကိုယ်နဲ့အခါကြတော့မှာဘုရားအဲ့ဒီအပြင်ဘက်ကအကျိုးသက်ရောက်မှုဆိုတာအမှန်တမ်းနဲ့နေတယ်အပြင်ဘက်ကအကျိုးမသက်ရောက်တာတော့မဟုတ်ဘူးဥပနိဒေယပစ္စယောလို့မြတ်စွာဘုရားဟောတာပနိဒေယပစ္စယောအပြင်ဘက်ကအကျိုးသက်ရောက်မှုဆိုတာဘာမှမရှိဘူးတော့မဟုတ်ဘူးဒါပေမဲ့အဆုံးချက်ပေးနိုင်တဲ့အကျိုးသက်ရောက်မှုမဟုတ်ဘူးဆိုတော့ယာတိဥဒုစာဒါအပြင်ကဟာပဲပေါ့နော်ဘုရားရဲ့ပတ်ဝန်းကျင်စွာတွေလည်းအပြင်ကအရာတွေပဲပေါ့အပြင်ကအရာနဲ့ဆက်သွယ်ပြီးတော့တကယ်ဖွင့်ဖြိုးအောင်တိုးတက်အောင်ခိုင်မာအောင်ကြိုးစားရမှာအတွင်းမှဖြစ်တယ်။ကိုယ်စိတ်လူတိုင်းလူတိုင်းမှာဟိုစံခိုင်တဲ့စိတ်ဓာတ်တို့မုံမြတ်တဲ့စိတ်ထားတွေဓာတ်တွေကိုတည်ဆောက်ရမှာကိုလူတွေကမေ့ပြီးတော့အပြင်ဘက်ကိုအားကိုးတယ်။တစ်ချိန်လုံးအဲ့ဒီဘက်ကိုဥလှဲ့ပြီးတော့လာတယ်။ဖျက်ပွင့်တဲ့အခါကျတော့ဒါမဟုတ်ဘူး။အဲ့ဒီအပြင်ဘက်တွေကြီးကရတဲ့အကျိုးကျေးဇူးဆံဓမ္မနဲ့တဲ့မြိုင်းမရနိုင်ဘူးတကယ်စွိုင်းတတ္တိတွေဟာအတွင်းမှာရှိတယ်ဆိုပြီးတော့ tradition ပြောင်းပေးတဲ့သဘောပဲနော်ပြောင်းပေးလိုက်ပြောင်းပေးလိုက်တော့တကယ်စွမ်းအားဟာကုသဏ္ဏပဲရှိရှိဘတ်တုတ်တဲ့ပုစာလည်းကုသဏ္ဏပဲရှိတယ်ဆိုပြီးတော့အတ္တဟိအတ္တနောနာတော့ကိုယ့်ကိုယ်ကျိုးအာကိုရမယ်ကိုယ့်ကိုယ်ကျိုးစားဒါဘုရားကဒီအမှန်အကန်အတွင်းအားနဲ့အပြင်အားနှစ်ခုချိန်ဆက်လို့အတွင်းအားဟာပို့ပြီးတော့အရေးကြီးတယ်တကယ်တော့လေတေချာစဉ်းစားကြည့်ဒီကနေ့ခေတ်မှာတေချာချာစဉ်းစားရင်မှန်တယ်လူတွေဟာသဘာဝတရားတွေကိုချုပ်ကင်လာနိုင်တာအတွက်အားကြောင့်ချုပ်ကင်လာနေကိုတော့သဘာဝတရားတွေကိုရှုံးပေးတာဘုရားပဲပင်လေကြီးကိုဖြတ်ကူးဖို့ဆိုတာအမှန်မှခက်ခဲတယ်အခုခေတ်ကျတော့လူတွေရဲ့ဉာဏ်စွမ်းနဲ့ပင်လေကြီးလည်းချုပ်ကင်နိုင်တဲ့အနေအထားရှိတယ်ကောင်းရင်လည်းချုပ်ကင်နိုင်တယ်ဒါအတွင်းစားအားရဲ့စွမ်းရည်တတိဟာဘလောက်ကြီးမားလဲဆိုတာသင်ရှားပါနော်အပြင်ကတော့ခြေပြက်နေစွမ်းအားတွေများတယ်ဒါမှန်တယ်အားလုံးကိုချုပ်ကင်ထားသလိုကြီးကြီးမားတယ်လွမ်းမိုးတယ်အဲလူတွေကများတော့အဖြစ်နဲ့အကျောက်ပြီးတော့အရှုံးပေးရတဲ့သဘောမျိုးတွေဖြစ်လာအဲဒီမှာမြတ်စွာဘုရားအတွင်းအားရဲ့စွမ်းရည်တတိကိုစတင်ပြီးဖော်ထုတ်ပြီးကိုယ်ကိုယ်တိုင်လည်းတရားဓမ္မရှင်းသုံးပြီးတော့အသိဉာဏ်တွေရလာတဲ့အခါဒီအသိဉာဏ်ရဲ့စွမ်းအားပူကြီးမားတယ်လို့ဆိုပြီးတော့ဟောပြောလာတယ်ဒါကြောင့်
明个拉到把手了先阿罗阿边要转要那苦出家保持佛陀明个拉到把好的阿地文阿萨巴拉那巴尼达年萨地文阿萨拉他阿边阿帮的哈路外要来一起也是叫不高的那不高的帮的那要人阿里来那文章吧高的帮的那要吧阿地娘系列不鼓励单位要人的阿地娘的丫丫松下多奶奶说一起就以路外要来来帮忙帮的是什么呀西瓜都得铺的文包机会留着阿里亚里撒好了那白亚好了你知道公路阿对阿里就会拉了是皮皮的拉皮的那这波萨江巴萨里亚萨阿里亚的萨那他的那萨那时候这个曼谷地亚没睡好好了你知道阿对阿里就到阿罗明阿拉苏的哈这个也起来了贵也是在的的新界阿妈拉创业都感觉这么撇阿罗明阿拉西昂尼亚阿弟弟带阿弟弟你要得把你的三点你才没有说的看看。楼顶楼台的话你要说的话或者比较比的。其中的话可能比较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 苦路带的你要的嘛你才压力是不是也是不是他路开哪种说你要的没不得的各边的瓦当班里达萨蒂要是身上人是的不够班里达萨蒂不够身上人是的对面有那带对面有那带身上是的带来流程好楼顶的楼顶的过过过欧脑那个松下的这样的本地家产的这个人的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 人过去人呢，那路呢嘛，高面的地下里有皮薄垃圾，他们一都没地地，各边地瓦当搬一点啥地哦，过你的地下嘛，嗯，那路你没说的，看嘛的，八路来说，过去的嘛，七路没，建高呢不过的，人家没不过的，多少是你有变，变别的看见了，什么玩意儿，哪有没？如果是啊，像我娘啊，有有比了，如果咱那高木比了比的，他妈地拉草地没，不偏地拉，他蹲山阿里都得昂楼的，哦，啊，蹲山阿里都得了，地拉里草地没，不偏地阿里高昂丘山没，他那高木里楼的，阿里古都高木里古，过一年八万钱嘛，明阿里达的瓦白皮皮，明阿里达的瓦白皮皮，过年都你家。过年都你家的哈啥？你家的在哪里啊？过年都哪里啊？是西塘不？哎，那个过早那路靠家的不？这个那个过早没说比酒店差他那个好不好？都来在那的屋里。今早那说的，你哎我明早说比酒店差他那个好不好？过年都来吃他不？不包嘛？啊，都你不？喏，啊，都你嘛？过年你家的是什么？你家的是？哦，这三年外头要来就来不哩，烧乌的苦烧的，不光你的吧，你的说光要来就，他都你的去来他，好不？都来拉你他来不？哎，都拉你拉你的呢，修着没快活着来不？阿龙啊，都没得都马上都去啊，那啥子啊？哎，都古德高木老皮来看嘛，算的过去的，过年嘛面啊的那地方的说，过年的烧乌那嘛都来，东北嘛呢拉你的去吃的不？都你家的苦，你们吃饱。那都你家呢？都你家呢？那我现在的苦我们吃不。都呢？都干业就被木桥。都你家不被马上，对吧？都车马了。谁判离他的都没有，干什么判离他？都你也免过马，没要被买了。都你也免过马了，他们阿个为路阿免路呀？都不被马的牌，没免阿个。所以阿路一边那个阿老家，比如今年的时候。
ညောင်မင်းကြီးမှာရှိအဲညောင်မင်းကြီးအောက်ဒီလိုပဲသွားနေကြတာညောင်မင်းကြီးအောက်ဝင်နေသွားကြတယ်လာကြတယ်ဖြတ်တယ်ဆိုတော့အဲ့ဒီညောင်မင်းကြီးအောက်မှာအာလောကရဲ့ဗိမာန်ကြီးရှိတယ်ဆိုတာတော့တမန်ပုဂ္ဂိုလ်တွေကမြင်လည်းမမြင်ဘူးသိလည်းမသိဘူးဒီလိုပဲသွားလာတယ်သွားလာတဲ့အတွက်ကြောင့်သူ့မှာလည်းအနှောင့်အယှက်မဖြစ်ဘူးတတစီဖြစ်နေတာပေါ့နော်အဲ့တော့တကိုးနဲ့အစွမ်းတကိုးရှိတဲ့ပုဂ္ဂိုလ်တွေကြတော့သွားမြင်တာပေါ့အဲ့ဒီလိုဒီလိုအနိပါမနာဖြစ်တဲ့လက်တွေပါတွေကိုကိုကနေပြီးတော့ကုသကောင်းမှုလုပ်ပြီးတော့အမြတ်တမ်းပေးဝေရတယ်တဲ့အဲ့ဒီလိုအမြတ်တမ်းပေးဝေတဲ့အခါမှာသူတို့ကအေးငါတို့ကိုသူတို့အတိမတ်ပြုကြတယ်ပေါ့တို့နဲ့အတူနေသူအိန္ဒိနာချင်းလို့အိန္ဒိနာချင်းနေကုသကောင်းမှုလုပ်တဲ့အခါတို့ကိုမှဈေးဝေလုပ်တဲ့အခါတို့ဖိတ်တယ်မိဖြစ်ဆွေဖြစ်ဒီလိုလုပ်တော့အိန္ဒိနာချင်းနေကကိုပေါ်မှာမေတ္တာရှိလာတယ်ဒါလည်းအပြန်လှန်ပဲပေါ့နော်ရက်ွက်တစ်ခုရောက်သွားတယ်ဆိုရင်ဒီရက်ွက်ကလူတွေနဲ့မိတ်ဆက်တယ်အလုံးဘသူပင်ဝဲဝါဆိုတာသိကြတယ်မိကောင်းစိတ်ကောင်းအနေနဲ့ဖြစ်လာကြတယ်ဖြစ်လာလို့ရှိရင်အဲနှုတ်ဆောင်ပါခြင်းကိုယ်ဆောင်ပါခြင်းဆိုတာဖြစ်လာတာပဲလေအဲ့လိုတူတူမသိဘူးအတိမတ်မပြုတ်ဘူးဆိုတဲ့အခါပါဠိဘာသာပဲနေချင်ပါပေါ့အဲ့လိုတူတူအတိမတ်ပြုတ်လိုက်တဲ့အခါမေတ္တာတက်ရောက်မှုတွေဖြစ်လာအဲ့ဒီတက်ရောက်လာတဲ့မေတ္တာဟာကိုယ်တွေလည်းကျူရှိတယ်ဒီနေရာတွေဒါလောကကွာလည်းဒီတိုင်းပဲလေသဘာဝပဲလောဘကိုင်မဲ့တွေပေါ်မှာတူတူမေတ္တာတက်ရောက်သွားတယ်ဆိုကိုယ်ကူညီသူကူညီဖြစ်လာတာပဲလေဒါမေတ္တာရဲ့သဘောအဲ့တိုင်းအဲ့ဒါလို့မေတ္တာရှိအောင်လက်ဆောင်ပြရတာဒီကုသိုလ်ကောင်းမှုလုပ်ပြီးတဲ့အခါမှာမမြင်ရတဲ့ဒီမြတ်တမ်းပေးဝေပါလေဒါကမှတကယ်မင်္ဂလာကိုဖြစ်ပေါ်စေနိုင်တယ်ပေါ့မင်္ဂလာဆိုဒီမှာကောင်းကျိုးချမ်းသာတွေကိစ္စကိုဆောင်ရွက်တဲ့ကိစ္စတွေအောင်မြင်တာတို့ကြီးပွားတာတို့ဒါတွေကိုမင်္ဂလာလို့ခေါ်တာကြီးပွားမှုဆိုတာနှစ်မျိုးရှိတယ်ပေါ့အပြင်ဘက်ကပစ္စည်းဥစ္စာတွေစီးပွားတိုးတက်တာလည်းတစ်မျိုးစိတ်ချမ်းသာမှုတွေရပြီးတော့ကိုယ့်ရဲ့စိတ်အင်အားတွေတိုးတက်တာလည်းတစ်မျိုးပဲပေါ့နော်အတွင်းရောအပြင်ရောတိုးတက်လာမှကောင်းတာဟုတ်ပစ္စည်းဥစ္စာတွေတော့တိုးတက်ပါရဲ့စီးပွားရေးတိုးတက်ပါရဲ့စိတ်ပိုင်းဆိုင်ရာမတိုးတက်ဘူးစိတ်ညစ်စရာတွေနဲ့လုံးနေမယ်ဆိုရင်လည်းကြီးပွားအထုမှုဆိုတာတိတ်ပြီးတော့ဖြစ်နိုင်မှုပေါ့နော်အဲ့တော့ဘက်ဆုံပေါ့တွင်ရောပြင်ရောနှစ်ခုစလုံးဖွင့်ဖြိုးတိုးတက်လာအောင်စွမ်းဆောင်နိုင်ဖို့အတွက်ကုသိုလ်ကောင်းမှုစာလုပ်ရတယ်ကုသိုလ်ကောင်းမှုလုပ်ခြင်းအပြင်အတွင်အားတွေပြန်ရလာတယ်အပြင်ဘက်ကအားတွေနဲ့ပေါင်းစပ်လိုက်တဲ့အခါကျတော့ကြီးပွားတိုးတက်မှုဘဝမှာအဆင်ပြေမှုမင်္ဂလာပေါင်းနဲ့ပြည့်စုံမှုဆိုတာအစစ်အမှန်ကိုရရှိလာကြတယ်ရှင်းတော့ကတော့ခရီးမပွင့်ငင်ရတော့အဲ့လိုမသိဘူးသာရပါရလေးတွေကြည်ရရင်မင်္ဂလာရှိတယ်။ကောင်းတဲ့အတန်လေးတွေကြားရရင်မင်္ဂလာရှိတယ်။ဘယ်နဲ့ခတ်နဲ့မှကောင်းတယ်ဘယ်နဲ့ခတ်နဲ့မကောင်းဘူးနဲ့ဆိုပြီးတော့ချိန်ခါတွေရွေးပြီးတော့လုပ်နေကြတာ။အောင်မြင်တာလည်းရှိတယ်မအောင်မြင်တာလည်းရှိတယ်။အတွင်းကလေဟင်းနေသည့်အတွက်ကြောင့်နော်။ဘာနဲ့ဥပမာတူတော့ဆိုလို့ရှိရင်အပြင်ကတော့ဟိုလှအောင်လုပ်ထားပါရဲ့။ပမာစကားရှိတယ်လေ။ဘာလဲ။အပြင်ရန်ရှိမှုချက်အထက်ကနောက်ချိခံချတာ။အဲ့ဒါမျိုးတွေဖြစ်လာလူရဲ့စိတ်ဓာတ်ကတော့ဟိုမကောင်းဘူးသို့တော့အပေါ်ယံကတော့သူကလှပအောင်လုပ်ထားတယ်ဆိုတာပဲအတွင်းအပြင်ကသာလှပြီးတော့တွင်းကမလှပဲနဲ့ဖြစ်တဲ့အခါကျတော့ရေရှည်မခံနိုင်ဘူးအိန္ဒိယနိုင်ငံမှာဆိုခနေ့ထိပဲလေခင်းကမြေထဲသွားရေချိုးရင်ဒုသမယအကုသိုလ်တွေအကုန်ပါသွားတယ်ဆိုချိုးနေတော့မယ်မတန်ချမ်းပါတယ်ဆိုတဲ့အချိန်မှာသွားချိုးဒီလွဲမှားတဲ့အလုပ်ကတော့ရှောက်တစ်ချောင်းလုံးရှိနေမှာပဲနော်အဲ့ဒီမှာမြတ်စွာဘုရားအဲ့ဒီမှာလည်းဘုရားဟောထားတာရှိတယ်။အပြင်တန်ရှင်းမှုမလိုပါဘူးတဲ့ဒီလောက်ကြီးအပြင်ကတော့ကိုယ့်အကူပြင်ကိုတန်ရှင်းမှုနဲ့လုံလောက်တယ်ပေါ့။တန်ရှင်းရမှာကတော့တကယ်ကိုချင်းတိလာပြည့်စုံအောင်နဲ့ကာယကံတန်ရှင်းအောင်လုပ်ရမယ်၊ဝစီကံတန်ရှင်းအောင်လုပ်ရမယ်။ပြီးတဲ့အခါမှာစိတ်ထတန်ရှင်းအောင်လုပ်ရ။အဲ့ဒီတန်ရှင်းမှုကမှတကယ်တန်ရှင်းမှုတကယ်ဆွမ်းအားရှိတဲ့တန်ရှင်းမှုလို့မြတ်စွာဘုရားဟောတယ်။အဲ့ဒါကြောင့်မလို့ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့မင်္ဂလာဆိုဒီမှာနော်တကယ်အတွင်းရောအပြင်ရောကောင်းအောင်လမ်းညွှန်ချက်ပေးခြင်းနဲ့ဖြစ်တယ်။ဒါကြောင့်မို့လို့အခုလိုမင်္ဂလာရှိအောင်ကြိုးစားအားထုတ်ကြတဲ့အချိန်မှာအစင်သာဝရမင်္ဂလာရှိအောင်ကောင်းမြတ်တဲ့ကုသိုလ်တရားတွေပွားများအားထုတ်ပြီးတော့မိမိနဲ့မိမိပတ်ဝန်းကျင်ပေါ်မှာမေတ္တာစေရနာတွေထားပြီးလောကဆောင်ရွက်ခြင်းဖြင့်သာဝရမင်္ဂလာကိုရရှိနိုင်ကြမှာဖြစ်တယ်လို့ယုံကြည်ပြီးကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း။